အားလုံးပဲမင်္ဂလာပါတသမာတန်သင်ယူဟာပထဝီဝင်အခန်းတတဘာဝအခြေခံများတဘာဝအခြေခံများကိုအပိုင်း၅ပိုင်းဖြင့်ဖွဲ့စည်းထားပါတယ်ကာကြီးကဘာလေတုခါဝေမိုးလေဝသနှင့်ရာသီဥတုခငယ်လေတုအပူချင်းကာကြီးလေတုဖျားနှင့်တိုက်လေများငါငွေဖွဲ့ခြင်းနှင့်ရွာကြခြင်းကာကြီးကဘာလေတုကဘာကိုလေတုကရစ်ပတ်လွှမ်းညုံထားပါတယ်ပင်လေရေမျက်နှာပြင်အနည်းရှိ6တွေတန့်စင်တဲ့လေထဲမှာနိုက်ထရိုဂျင်ဓာတ်အများဆုံးပါဝင်တာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒုတဲ့အားဖြင့်နိုက်ထရိုဂျင်89ရာခိုင်နှုန်းနဲ့အောက်ဆီဂျင်22ရာခိုင်နှုန်းပါဝင်ပါတယ်အာဂွန်ကာဗွန်ဒိုင်အောက်ဆိုက်ခရစ်ပတွန်ဟီလီယံအိုဇွန်ဟိုက်ဒရိုဂျင်ရေငွေ့နဲ့မြူမုံများလည်းအနည်းငယ်စီပါဝင်ပါတယ်။လေထုအတွင်း၌နိုက်ထရိုဂျင်နဲ့အောက်ဆီဂျင်ဓာတ်ငွေ့နှစ်မျိုးက69ရာခိုင်နှုန်းခန့်ပါဝင်တော်တဲ့မိုးလေဝသနဲ့ရာသီဥတုအတွက်လွန်စွာအရေးမပါလာပါဘူး။ကဘာမြင့်ပြင်အနည်းရှိလေတုနဲ့ရေတုကိုအပူအေးမျက်သားစီရန်အတွက်ရေငွေ့ကပြုပြင်ပေးပါတယ်။လေတုထဲမှာရှိတဲ့ရေငွေ့ကမိုးစီနင်စသည်တို့ကိုရွာချစေပြီးတော့ရေငွေ့ပါဝင်မှုအ ਨੇ အမြကလည်းမိုးလေဝသနဲ့ရာသီဥတုအတွက်အလွန်အရေးပါပါတယ်။ခါဝေမိုးလေဝသနဲ့ရာသီဥတုဒေသတစ်ခု၏မိုးလေဝသဒုမဟုံရာသီဥတုအခြေအနေကိုဖော်ပြရနိုင်နံပါတ်၁အပူချိန်နမတ်နဲ့လေတုဆိုထိုင်းခြင်းနဲ့မိုးစီနေစသည်တို့ရွာချခြင်းနံပါတ်3လေတုဖီအားနံပါတ်4တိုက်လေဟုတဲ့အချက်၄ချက်ကိုပေါင်းစပ်ဖော်ပြထားခြင်းဖြစ်ပါတယ်မိုးလေဝသနဲ့ရာသီဥတု၏အဓိကအချက်ကြီး၄ချက်ဖြစ်တဲ့၄ချက်ဖြစ်ပါတယ်တဏှာနဲ့တဏှာတစ်ချိန်နဲ့တစ်ချိန်မတူညီပါဘူးကမ္ဘာဒေသအသီးသီးတွင်ကွဲပြားသောရာသီဥတုအခြေအနေများဖြင့်ပေါ်လျက်ရှိပါတယ်ဒီညီယောင်ကြီးရရှိမှုသူမဟုတ်လက်တီကျူတီနီယာနှင်းကိုမြင့်နှင့်ရေပြင်ပြည့်နှံ့တည်ရှိပုံ3ပင်လေရေမျက်နှာပြင်မှာအမြင်4တောင်နှံအနေအထား5လေဖီအား6တိုက်လေနှင့်လေဆိုင်ကြီးများ9သမုဒ္ဒရာရေစီးကြောင်းများ10မုန်တိုင်းများစသည်တို့ဖြစ်ပါတယ်ဒီညီယောင်ကြီးရရှိမှုသူမဟုတ်လက်တီကျူတီနီယာကဘာအရရက်တွင်ညီယောင်ကြီးရရှိမှုမတူညီကြပေကဘာပေါ်တို့နေရောင်ကြီးကြက်ရောက်တော့တောင်းနဲ့ကဘာတွင်နေရောင်ကြီးရရှိသည့်အချိန်သာမတူညီခြင်းကြောင့်ဖြစ်ပါれနေရောင်ကြီးတက်မက်စွာရရှိသောအီကွေတာပတ်ဝန်းကျင်သည်နေပူချိန်ပုံမိုရရှိပြီးနေရောင်ကြီးတင်းဆောက်စွာရရှိသောဝင်ရိုးသောဒေသသည်နေပူချိန်လျော့နေ၍ရရှိပါれအနေပိုင်းလက်တီကျူဒေသများသည့်အပူပိုင်းသို့ဖြစ်ပြီးအမြင့်ပိုင်းလက်တီကျူဒေသများသည့်အေးပိုင်းသို့ဖြစ်သည်စုံကြီးနှစ်ခုကြားရှိအလဲတွင်တတိကျူဒေသသည်တမာပိုင်းသို့ဖြစ်သည်နေတာရှိလျင်နေရောင်ကြီးကိုကြာရှည်စွာရရှိပြီးအပူချိန်ပိုရရှိသည်နေတာတို့လည်းရင်နေရောင်ကြီးရရှိမှုတို့၍အပူချိန်လျော့နေပေသည်နမနဲ့ကိုမြင့်နဲ့ရေပြင်ပြည့်နှက်တည်ရှိပုံကိုမြင့်နဲ့ရေပြင်သည်နေပူရှင်ရရှိမှုတူညီတော်လဲအပူရှင်ကွာခြားချက်ကွာခြားမှုရှိသည်ကိုမြင့်သည်ပူလဲအေးလွယ်ရေရေပြင်သည်ပူခဲအေးခဲသည်တိုက်ကြီးများရဲ့အတွင်ပိုင်းဒေသများသည်အပူပိုင်းရေပြင်ဤပြုပြင်မှုကိုမခံစားရသဖြင့်အပူအေးပြင်းထန်သည်ပင်လယ်သမုဒ္ဒရာရေပြင်နှင့်ဤသောဒေသများတွင်ပင်လယ်ရေပြင်ဤပြုပြင်မှုကြောင့်အပူအေးမြတ်သားသည်သုံးပင်လယ်ရေမျက်နှာပြင်မှအမြင့်ကုန်းမြင့်အနည်းမြင့်ကိုလိုက်၍ရာသီဥတုဖြောင်းလဲမှုရှိသည်ပင်လယ်ရေမျက်နှာပြင်မှအမြင့်ပေ1000တက်တိုင်းအပူချိန်က 3.3 ဒီဂရီဖာရင်ဟိုက်နှုန်းဖြင့်ကျဆင်းသည်ထို့ကြောင့်တမောဒေသများသည်မြင်းနှင့်မြေပြန့်ဒေသများထက်အပူချိန်လျော့နေသည်နံပါတ်4တောင်နှံအနေထားတောင်နှံအနေထားသည်ရာသီဥတုကိုပြုပြင်သည်ပင်လယ်ပြင်ပတ်မှရေငွေ့ပါသောလေများတိုက်ခတ်ရလမ်းကြောင်းတွင်တောင်တန်းများကစီးနေရှိပါကလေတင်ပတ်ပိုင်းတွင်မိုးရသွန်ပြီးလေကွယ်ပတ်ပိုင်းတွင်မိုးရသွန်မှုလျော့နေစေသည်ဥပမာမြန်မာနိုင်ငံရှိရခိုင်ရိုးမနှင့်တနင်္သာရိုးမတောင်တန်းတို့သည်
Letting bedroom, mumiadwa, jadondi. Number nga, lepia. Lepia miya di dama, nea di dadu, lemia, taikabi, yadi udu go, pupin bedi. Lepia nedo di damiadin, lemia, twiso ye, a tattoo, tatapin, muyadondi. Lepia miya di damiadin, lemia, quacha testin, tapin, mayadon be, chowdwidi. Chow, tile ne, lisanji miya. ကဘာပေါ်တွင်တိုက်ခတ်သောလေးများ၏နေလေးဆိုင်များသည်ရာသီဥတုကိုပြုတင်ပေးသည်အဘူအေးနှင့်စုထိုင်းမှုကိုတည်ဆောင်လာခြင်းဖြင့်ကွဲပြားသောရာသီဥတုကိုဖြစ်ပေါ်စေသည်ပူနွေးသောပင်လယ်ပြင်မှလာသောပင်လယ်လေးဆိုင်ကြီးများတိုက်ခတ်လျင်အဘူကျင်းတိုးခြင်းနှင့်မိုးရွာခြင်းတို့ကိုဖြစ်ပေါ်စေသည်အေးသောကုန်းမြင့်ပေါ်မှလာသောကုန်းလေးဆိုင်ကြီးများတိုက်ခတ်လျင်အဘူကျင်းရောခြင်းနှင့်ချက်တွေ့ခြင်းတို့ကိ
ဖျက်၍တက်ခတ်လိုက်သောလေများသည်ရာသီဥတုကိုပြုပင်ပေးသည်ရွှေနှေးစီကြောင်သည်ကန်းချီဒေသကိုပုံနွေးဆွဆွပြီးရေအေးစီကြောင်သည်ကန်းချီဒေသကိုအေးများထောက်တွေ့စေသည်ရှေးမှုန်တိုင်းများရာသီဥတုကိုပြုပင်ရာတွင်အရေးပါသည်ဖြက်တန်းလှုပ်ရှားမှုကြောင့်မိုးများစွာရာသွန်းခြင်းအပူချိန်တက်ခြင်းအပူချိန်ကျခြင်းစသည်ရာသီဥတုပြောင်းလဲမှုများကိုဖြစ်ပေါ်စေသည်ဖန်တီးမှုများသည်ကွဲပြားသောအပူချိန်နှင့်ရွာကျခြင်းတို့ကိုဖြစ်ပေါ်စေပြီးမိုးလေဝသနှင့်ရာသီဥတုအခြေအနေအမျိုးမျိုးကိုဖြစ်ပေါ်စေသည်ကာငယ်လေဒူးအပူချိန်လေဒူးအတွင်နေရှိရရှိမှုနေသည်တန်ငွေလုံးဤတလုံးဖြစ်ပြီးမျက်နှာပြင်အပူချိန်သည်တထောင်300ဒီဂရီဖာရင်ဟိုက်ရှိသည်နေမှာဖြတ်ထွက်လာသောလှိုင်းသူရောင်ကြီးများကဘာပေါ်သို့ရောက်လာခြင်းကိုနေရှင်ခြင်းလို့ခေါ်ပါတယ်ထို့ကြောင့်လေသူသည်အပူကိုနေမှာရရှိသည်နေရောင်ကြီးအချို့သည်ကဘာမြင့်ပြင်သို့မရောက်မီအာကာသအတွင်း၌ပြန့်နှံ့ပတ်ကွယ်သွားသည်နေရောင်ကြီးအနေငယ်ကိုလေသူကတိုက်ရိုက်ဆုပ်ယူထားပြီးထဝက်ခန့်သည်ကဘာမြပြင်သို့ရောက်ရှိလာပြီးကဘာမြကြီးကအပူပြန်၍ဖြတ်ထွက်ခြင်းဖြင့်လေထုကိုပူနေစေသည်နေလက်တီကျူတီနေရအလိုက်အပူပြန့်နှံ့ပုံကဘာပေါ်တွင်နေရောင်ကြီးရရှိမှုသည်လက်တီကျူအလိုက်ကွဲပြားမှုရှိသည်တက်မဲ့စွာကြောက်ရောက်သောနေရောင်ကြီးသည်တိမ်ဆောက်စွာကြောက်ရောက်သောနေရောင်ကြီးထက်ပို၍ပူစေသည်တိမ်ဆောက်စွာကြောက်ရောက်သောနေရောင်ကြီးသည်ကဘာပေါ်သို့ပြန့်ကျဲစွာကျဆင်းခြင်းအလင်းပြန့်ခြင်းဖြတ်တမ်းမှုခရီးရှိခြင်းတို့ကြောင့်အပူချိန်လျော့နေသည်ဤကွေတာနှင့်ဝေးလေနေရောင်ကြီးတိမ်ဆောက်မှုပုံများလေဖြစ်သည့်ဖြင့်အပူလျော့နေလေဖြစ်သည်နေတာအတူရှိကိုလိုက်၍အပူချိန်ရရှိမှုကွဲပြားသည်နေတာရှိလည်းရင်နေရောင်ကြီးကိုကြာရှည်စွာပုံမရရှိပြီးဆောင်းရသည်တွင်နေတာတို့သောကြောင့်အပူချိန်လျော့နေစွာရရှိသည်မြောင်းရင်စုံနှံနှင့်တောင်ရင်စုံနှံကြာရှိဒေသများ၌နေတာညတာတူညီနေ၍အပူချိန်ကွာရှားမှုမရှိပေ၃ပင်လယ်မှအကွာအဝေးနှင့်အပူချိန်ကွာခြားချက်နေရှိအပူကိုကုန်းမြင့်နှင့်ရေဒုကဆုပ်ယူကြသည်တဘာဝချင်းမတူညီ၍အပူချိန်အခြေအနေကွာခြားသည်ကိုမြေသည်အပူကိုလင်းမြန်စွာဆုပ်ယူ၍လင်းမြန်စွာပူသည်ညတွင်အပူလင်းမြန်စွာဖြာထွက်ခြင်းဖြင့်လင်းမြန်စွာအေးသည်နေရောင်ကြီးသည်လေထုထဲသို့ထိုးပေါက်ဝင်၍အပူရရှိမှုနေသည်ပင်လယ်နှင့်နီသောဒေသများတွင်အပူချိန်ကွာခြားမှုနေသည်လေအပူချိန်တိုင်းနာခြင်းနှင့်အိုင်ဆိုတန်လေထုအပူချိန်ကိုတာမိုမီတာဖြင့်တိုင်းတာပြီးဖာရင်ဟိုက်ဒီဂရီတို့မဟုတ်စင်နီဂရိတ်ဒီဂရီဖြင့်ဖော်ပြသည်ဒေတာအသီးသီးအပူချိန်ကိုအိုင်ဆိုတန်အပူချိန်တိုင်းအပူချိန်တူပြမြင်များဆွဲ၍တင်ပြလေရှိသည်အိုင်ဆိုတန်သည်တူညီသောအပူချိန်ရရှိသည့်နေရာများကိုဆက်ဆွဲထားသောမြင်းဖြစ်သည်ကာဂျီလေထုဖီအားနှင့်တိုက်လီများကာဂျီလေဒူဖီအားတိုင်ခြင်းလေဒူဖီအားကိုဘာရိုမီတာဖြင့်တိုင်၍မီလီဘာဖြင့်ဖော်ပြလေရှိသည်ပင်လယ်ရေမျက်နှာပြင်ရှိလေဖီအားသည်1013ဒသမ2မီလီဘာရှိသည်ပင်လယ်ရေမျက်နှာပြင်အထက်သို့မြင့်တက်လေဖီအားနည်းလေဖြစ်ပြီး
အပူချိန်များလည်ရင်ဖီအားနေတဲ့ပြီးအပူချိန်နေလည်ရင်လေဖီအားများတတ်သည်နံပါတ်2အိုင်ဆိုဘားနှင့်လေတိုက်ခတ်မှုဆက်ဆက်ပုံလေဖီအားတူညီသည့်ဒေသများကိုဆဆွဲထားသောမြင်းဖြစ်သည်အိုင်ဆိုဘားမြင်းစိတ်လည်ရင်လေတိုက်ခတ်နှုန်းပြင်းထန်၍ကျဲလည်ရင်လေတိုက်ခတ်နှုန်းလျော့နေသည်လေဖီအားများလည်ရင်လေတိုက်ခတ်နှုန်းပြင်းထန်ပြီးနည်းလည်ရင်လေတိုက်ခတ်နှုန်းညင်သာသည်အလွန်ကျဲနေလျင်လေငယ်ရဲဖြစ်သည်၃လေတုဖီအားပြင်းထန်တည်ရှိပုံအထက်အောက်နှင့်ဘေးတိုက်ကဘာမြင်းပြင်အနီးလေတုသည်ဖီအားအများဆုံးဖြစ်သည်အထက်တို့တက်လျင်လေဖီအားလျော့နေသည်အမြင့်ဘေးတစ်ထောင်တက်လျင်လေဖီအား34မီလီဘာနှုန်းဖြင့်လျော့နေသည်နံပါတ်၂ကဘာတွင်လေဖီအားနည်းရဝန်ကိုအပအတိုင်းတွေ့မြင်နိုင်ပါတယ်။ကာကြီးအီကွေတာပတ်ဝန်းကျင်လေဖီအားနဲ့အပူချိန်များလေဖီအားနည်းတောင်နှင်းမြောက်သည့်30ဒီဂရီမှ35ဒီဂရီလက်တီကျူပတ်ဝန်းကျင်တွင်အပူရော့ပိုင်းလေဖီအားနည်းရဝန်ကဘာလေချင်းတို့ကြောင့်လေဖီအားများခြင်းဖြစ်ပါတယ်။တောင်နှင်းမြောက်60ဒီဂရီပတ်ဝန်းကျင်တွင်ဝင်ရိုးစွန်းလေဖီအားနည်းရဝန်ကဘာလေခြင်းကြောင့်လေဖီအားနည်းရခြင်းဖြစ်ပါတယ်တိုက်လေများကဘာလေကြောင်ကြီးများကဘာလေဖီအားများရဝန်မှာလေဖီအားနည်းရဝန်တို့လေများတက်ခတ်သဖြင့်ကဘာလေကြောင်ကြီးများဖြစ်ပေါ်လာရပါတယ်ကဘာသည်လေနေခြင်းကြောင့်တောင်နှင်းမြောက်တက်မဲ့စွာတက်ခတ်ခြင်းမရှိဘဲတင်းဆောင်တော့ရပါတယ်ကဘာမြောက်ချမ်းတွင်လက်ရဘက်ကဘာတောင်ချမ်းတွင်လက်ဝဲဘက်တင်ဆောင်သွားပါသည်ဤကွေတာလေဖီအားနှင့်ရဝန်တို့တက်ခတ်လာတဲ့လေများကိုကဘာမြောက်ချမ်းတွင်အရှိမြောက်လေမှန်တောင်ဘက်ချမ်းတွင်အရှိတောင်လေမှန်အဖြစ်၎င်းတွေ့ရခြင်းဖြစ်ပါသည်အပူရော့ပိုင်းလေဖီအားများရဝန်မှစ၍တောင်ဝင်ရိုးစွန်းအနီးလေဖီအားနှင့်ရဝန်တို့တက်ခတ်လာသောလေများကိုစန့်ကျင်ကုန်တယ်လို့ခေါ်ပါသည်ကဘာမြောက်ချမ်းတွင်အနောက်တောင်ဆက်ကျင်ဘက်ကုံတယ်လေးဟူ၍ကဘာတောင်ချမ်းတွင်အနောက်မြောက်ဆက်ကျင်ဘက်ကုံတယ်လေးဟူ၍ခေါ်ပါသည်ဝင်ရိုးစွန်းဤလေဖီအားနှင့်ရဝန်တို့ဝင်ရိုးစွန်းများလေဖီအားများရဝန်မှတက်ခတ်လာတော်လေများကိုဝင်ရိုးစွန်းလေများဟုခေါ်ပြီးကဘာမြောက်ချမ်းတွင်အရှိမြောက်လေများအဖြစ်၎င်းကဘာတောင်ချမ်းတွင်အရှိတောင်လေများဖြစ်၎င်းတွေ့မြင်ရပါသည်ဒါကတော့ကဘာဝင်ရိုးစွန်းရဲ့ပုံလေးပဲဖြစ်ပါသည်နံပါတ်၄ကုန်းလေပြင်းနှင့်ပင်လယ်လေပြင်းအပူချိန်ကွာခြားချက်ပေါ်မူတည်ပြီးကုန်းလေပြင်းနှင့်ပင်လယ်လေပြင်းများဖြစ်ပေါ်တတ်ပါသည်ဤအခါတွင်ကုန်းမြေပေါ်ရှိလေများပူနွေးပေါ်ပါ၍အထက်သို့တက်သည်အေးသောပင်လယ်ပြင်မှလာသောလေများသည်ကုန်းဘက်သို့တက်ခိုက်ဝင်ရောက်လာသည်ထိုလေများကိုပင်ပင်လယ်လေပြင်းဟုခေါ်ပါသည်နေ့၁၇နာရီမှ၁၂နာရီအတွင်းညနေဆောင်အချိန်အထိတိုက်ခတ်လာကြသည်ညအခါတွင်ကုန်းမြေသည်အေးလာပြီးပင်လယ်ရေပြင်မှမူပူနွေးလျက်ရှိပြီးပင်လယ်ရေပြင်ပေါ်ရှိပူပေါင်းများအထက်သို့တက်သည်ထိုသည်ကိုကုန်းလေပြင်းဟုခေါ်ပါသည်ကုန်းလေပြင်းနှင့်ပင်လယ်ရေပြင်တိုက်ခတ်မှုကြောင့်နေ့နဲ့ညအပူချိန်ကွာခြားချက်နေပါပါသည်ငါငွေဖွယ်ခြင်းနှင့်ရွာကြခြင်းလေတုတွင်နိုက်ထရိုဂျင်အောက်ဆီဂျင်နှင့်မြူရေငွေ့နှင့်မြူမုံများလည်းပါဝင်ပါသည်အချိန်အခါနှင့်နေရာဒေသအမျိုးအစားပေါ်မူတည်ပြီးပါဝင်တက်တော်လဲအများဆုံးကတော့900ခန့်သုံးအထိပါဝင်ပြီးအချို့ဒေသများတွင်ရေငွေ့ပါဝင်မှုမရှိပါရေငွေ့ပါဝင်မှုအ ਨੇ အများသည့်လေတုအပူချိန်ပေါ်မူတည်ပါသည်လေတုအပူချိန်မြင့်လေရေငွေ့ပါဝင်မှုများလေဖြစ်ပြီးတော့ရေတုအပူချိန်နဲ့လေရေငွေ့ပါဝင်မှုနည်းမှာဖြစ်ပါသည်တိမ်များဖြစ်တွန်းလာခြင်းမိုးစီးနှင့်ရွာကျခြင်းမြူဆိုင်ခြင်းပုံတိုင်းများဖြစ်ပေါ်လာခြင်းစသည့်မိုးလေဝသနှင့်ရာသီဥတုဖြစ်စဉ်များလေထုအတွင်းဖြစ်ပေါ်လာသည့်အတွက်ရေငွေ့ရဲ့အကျိုးကျရောက်မှုများဖြစ်ပါသည်ရေငွေ့ပါဝင်မှုအ ਨੇ များသည့်မိုးလေဝသနှင့်ရာသီဥတုဖြစ်စဉ်အတွက်အလွန်အရေးပါပါသည်ဒီငွေ့ဖွယ်ခြင်းနှင့်မိုးရွာကျနှင့်သုံးနည်းလေတုအပူချိန်မြင့်လေမိုးရင်ငွေ့ကိုပုံမိုးတည်ဆောင်နိုင်လေဖြစ်တဲ့၎င်းလေရင်ငွေ့ကိုငွေ့ရဖွယ်ခြင်းလို့ခေါ်ပါတယ်မိုးစင်းနှင့်ရေခဲပုံစံမျိုးမျိုးလည်းဖြစ်လာနိုင်ပါတယ်
ပြန်ကြမူလေလေသည်ပူလှရင်ပေါ်ပါကအထက်သို့တက်သည်လေများပြန်ပွား၍အေးလာပြီးရင်ငွေကိုထိန်းသားနိုင်သောစွမ်းအင်ညော်နေလာသည်ရင်ငွေအချို့သည်ငွေရည်ဖွဲ့ကမိုးရသွန်သည်ရွာသောမိုးကိုပြန်ကြမူလို့ခေါ်ပါတယ်အပူပိုင်းဒေသဤအပူသောအပူချိန်အချိန်တွင်ပြန်ကြမူရွာတက်ပါတယ်တောင်တက်မူလေသည်အသားစီးများနှင့်တွေ့သည့်အခါတောင်ဆောင်တက်လျှောက်အထက်သို့တက်သွားပါသည်လေဆိုင်အတွင်အပူချိန်ကျဆင်းလာသည့်အတွက်ရေငွေ့ကိုထိန်းသားနိုင်စံကျော်နေပြီးငွေ့ရည်ဖွဲ့ကမိုးပြပါသည်ရွာသောမိုးကိုတောင်တက်မိုးလို့ခေါ်ပါသည်တောင်တန်းကုန်းမြင့်ရဲ့လေကျင်ဘက်တွင်တောင်တက်မိုးရွာသွန်းပါသည်ဆိုက်ကလုန်းမိုးဆိုက်ကလုန်းသည်အတွင်းသဝိုင်းလေဝဲများဖြစ်ပါသည်လေပြာများရာဘက်မှလေပြာနေရာအတွင်းဘက်သို့လေများဝါ၍တက်ခတ်သဖြင့်လေများအထက်သို့တက်သည့်အခါငွေရည်ဖွဲ့၏မိုးရသွန်းပါသည်ဆိုက်ကလုန်းမိုးလို့လည်းခေါ်ပါသည်မိုးရည်ချိန်တိုင်းတာခြင်းနှင့်မိုးရည်ချိန်တူပြမြင်းများအသုံးပြုခြင်းရွာကြသောမိုးရည်များသည်ငွေငွေ့ပြောင်းခြင်းမြေထဲသို့စိတ်ဝင်ခြင်းရည်စီအဖြစ်စီစဉ်ခြင်းမရှိဘဲညီညာသောမြေပြင်အပေါ်တွင်တည်ရှိနေသောမိုးရေချိန်ကိုခေါ်ပါလေမိုးရေချိန်ကိုမီလီမီတာသို့မဟုတ်လက်မဖြင့်ဖော်ပြပြီးမိုးရေချိန်တွဲဖန်ခွဲဖြင့်လည်းတိုင်းတာနိုင်ပါတယ်မြန်မာနိုင်ငံ၌နေ့စဉ်နဲ့9နာရီတွင်မိုးရေချိန်ကိုတိုင်းပါတယ်တနေ့သာအတွင်းရွာကြတဲ့မိုးရေချိန်အဖြစ်သတ်မှတ်ထားရပါတယ်ရာသီဥတုတစ်ခုအတွင်းရွာကြသောမိုးရေကိုသိရှိနိုင်ရန်မိုးရေချိန်တူပြမြင်ရည်ဆွဲလေးရှိပါသည်မိုးရေချိန်တူပြမြင်သည်မိုးရေချိန်တူညီသောနေရာများကိုစုဆွဲထားတော့မြင်လည်းဖြစ်ပါသည်မိုးရေချိန်တူပြမြင်များဆွဲခြင်းဖြင့်မိုးများကိုလင်းမြန်စွာသိမြင်နိုင်ပါသည်မိုးရေချိန်စခန်းမရှိသောမြို့များကျေးရွာများအတွေ့ဖြစ်တန်းသွားလာနေသောမိုးရေချိန်တူပြမြင်များကိုကြည့်၍မိုးရေချိန်မြင်များရှိကြောင်းခန့်မှန်းနိုင်ပါသည်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်